မာဂိတရှင်များဟာမြမရေကြီးမှုမျက်နှာစာရဲ့အိမ်ဥက္ကမယနေ့ထက်တိုင်နေရာယူထားစေတခြင်းများဖြစ်ပါလေ။ခြေဆက်ဆက်အစိုးကအကြီးပညာရှင်များကလည်းမပြောင်းပြဲအောင်စတဲ့ကြအစဉ်စဉ်လက်ဆင့်ခံထိန်းသိမ်းခဲ့ကြပါလေ။မာဂိတလာတခြင်းတစ်ခုဖြစ်တဲ့အမရပူရနန်းပွဲကျူးထောင်ရုံနေတခြင်းကိုအစိုးပညာရှင်များကမျက်မျက်နှုံးနှုံးတံပိုးထားပြီးဆိုရက်ရှိကြတယ်လို့အကပညာရှင်များကလည်းအကနဲ့ပုံဖော်ပြီးထိန်းသိမ်းထားကြသေးပါအဲ့ဒီတခြင်းကိုကျွန်တော်ဝိသေသပြုဖော်ပြရခြင်းကတော့အမရပူရနန်းပွဲကျူးတခြင်းကြီးနဲ့အတူညံ့ညောနှပ်ပစွာကပြီးတဲ့အကပညာရှင်တဦးကိုဇက်ကုံပေါ်မှာကျွန်တော်တွေ့လိုက်ရလို့ဖြစ်ပါလေဇက်ကုံမိများဖြင့်မြမအကမြမအလှများကိုနှိတော်တော်ချာရိုက်ခဲ့မှုပါလေတိန်တော်ကောက်စပင်းမဲညိုတောင်လက်စီရေဒီနာသမင်းတို့ဖြင့်နန်းမင်းလူအသွင်ဝတ်စားကပြနေတဲ့အကပညာရှင်ရဲ့တွေ့ရတဲ့ပုံပေါ်သို့ထိုးချနေတဲ့ဇက်ကုံကြီးရဲ့အလင်းမောင်များကလည်းဓာတ်ပုံဝါဒနာဦးများလက်လုံမခံနိုင်တော့အောင်ကိုလှပလိုနေပါလေ။ဓာတ်ပုံစတူဒီယိုတွင်တည်ရရခြင်းထက်ဇက်ကုံပေါ်မှာကနေစဉ်အလှုပ်ရရခြင်းကိုကျွန်တော်ပုံနှိပ်သက်ပါလေ။တည်ရရမှာမရနိုင်တဲ့ခန္ဓာကိုယ်ရဲ့ဝတ်စားစီရင်မှုကောင်းချောင်းများကိုအရှိန်ဟုန်ဖြင့်ကပြလှုပ်ရှားနေစဉ်တွေ့မြင်နိုင်ပါလေ။ပုံရိပ်ကိုလည်းဖန်ယူနိုင်ပါလေ။ကျွန်တော်ပုံရိပ်ဖန်ယူရိုက်ကူးခဲ့တဲ့ပုံလေးများကိုပြန်ကြည့်ရင်ဂျင်းနုနဲ့တိတ်မှုခံစားခဲ့ရပါတယ်။အဲကျွန်တော်ဤသူပြည်သူကြီးကိုလည်းခံစားကြည့်ရှုပြီးဂျင်းနုနဲ့တိတ်မှုပေးတင်လာကြအောင်အစီအစဉ်တစ်ခုဖြစ်ထုတ်လုပ်ပြီးကျွန်တော်တင်ဆက်ပေးမှာဖြစ်ပါတယ်။ဒီအစီအစဉ်ကိုမတင်ဆက်မီအမရပူရနန်းပွဲကျူးတခြင်းဖြစ်ပေါ်လာပုံကိုအနည်းငယ်များတင်ပြလိုပါတယ်။မြမရာဇဝင်မှာအင်းအိမ်နှိုင်းဝအမရပီရမျိုးနဲ့နန်းဟုစာယူရှိခဲ့ပါတယ်။အဲဒီစာကျူးကတော့အမရပူရမြို့တီနှစ်1144ခုနှစ်ကိုပေါ်ညွန်ပါလေအမရပူရခေအမရပူရနန်းမြို့တီကိုအလောင်းမြင့်တရားကြီးရဲ့တသမမြောက်သားတော်ဘိုးတော်ဘုရားကတည်တော်ပူခဲ့ပါလေအမရပူရရွှေနန်းတော်သိကြီးရဲ့ခန္ဓာကြီးကျယ်ပုံကိုမင်းသားမောင်ကုတ်တီးကအမရပူရနန်းပွဲကျူးတခြင်းကိုဖွဲ့ဆိုပေါ်ညွန်ခဲ့ပါလေရှိပညာရှင်များကလည်းအင်းအိမ်ဝိုက်လေဘိုးတော်တီရွှေပြည်အမရပါမောစွာဟုတင်စားခဲ့ကြပါလေမြန်မာပြည်ပေါ်အကောင်းမမြင်တတ်တဲ့အင်္ဂလိပ်အရာရှိတူဖြစ်သူကက်ပတင်ဟီရန်ကော့လူကပင်အမရပူရမျိုးကြီးရဲ့ကြီးကျယ်ခန္ဓာပုံကိုအတိမပြုခဲ့ကြောင်းကိုလည်းကြားဖို့ပြပါလေ။ထောင်ယုံလေးမောင်မောင်ချွေအစစီအမရပူရနန်းပွဲကျူးမာဂိတရှင်မာတော်ဒေဗီစာစုကဘိုးတော်ဖျားရဲ့အမရပူရရွှေတိရွှေနန်းတော်ကြီးအယောင်ဝါထွန်းလင်းတောက်ပါဘုံဘုံတော်ကိုထုံးပြောင်းဘုံမင်းပြားကြီးရဲ့ဂုံတရင်နတ်ပြည်တိုင်ပြန့်နှံ့ဘုံနိုင်ငံဝန်စီပင်တရားဝါပြောဘုံတော်တော်မအင်းကြီးနဲ့အောင်ပင်လေကန်ကြီးတို့ရဲ့တာယာချင်းပေါင်းပြည်စုံကြဖို့မာနန္ဒကန်ကြီးကလည်းမြားဆင်းကျဲသူစိမ့်ညာတော်ကြီးဖြင့်ဘုံလို့ရရှိဖို့အေယောင်ဦးမြကြီးကလည်းအနောက်ဘက်မှခြံရံဝန်ပတ်စီစဉ်ပြီးပျော်ရွှင်ပွဲအပေါင်းစုံစည်းရရှိကြပုံများကိုပေါ်လွင်အောင်ဖွဲ့စုပုံညွှန်ထားခဲ့ပါလေ Riverbank Center ကအမရပူရနန်းပွဲကျူးမာဂိတရှင်ကိုအကပညာရှင်စိမ့်စိမ့်စင့်ရဲ့ကာကွယ်များနဲ့အတူခန်းစားကြည့်ရှုနိုင်ဖို့တင်ဆက်ပေးလိုက်ပါလေThank you.
်